Let me sit down with him. ဘုရားမျက်စုံရတနာတရားမျက်စုံရတနာတန်ခါမျက်စုံရတနာယန္တာမျက်သုံးပါးကိုမျက်စုံထား၍ဩဃာသကတော်ကျိုးကိုညီညာဖြားဖြားကတော်ကြပါသူတို့တော်ကောင်းပေါင်းတို့စက္ခန္ဓာဤခန္ဓာ၅ပါးယုံ난တရားတို့သည်အနတ္တမရှိစေလို့မအိုခြင်းမှာမနာပါစေမလိုပါကြောင်းစုမွန်တောင်းလဲတောင်းတိုင်းမရတတိုင်းမမြင်ခြင်းတိုင်းမပေါက်အလျောက်ပါသာအာနာဘယင်ကြောင်းလေးရင်တို့စီရင်လေသည်မြဖြစ်ပေါ်ရသောအနတ္တလက္ခဏာဒုက္ခသစ္စာတရားတို့ပါ၎င်းဤကဲ့သို့သံဝေကတရားလက်ကင်ထားပွားများကြကုန်လည်းယလွန်ခဲ့သော၅ရက်ခန့်က80သတ္တ89နှစ်သိက္ခာဝါရော69ဝါအရဘဝနတ်ထံဆံလွန်တော်မူသောဘဝနတ်ကြောင်းရွှေပြောင်းဆံလွန်တော်မူသောဝိဇယန္တကျောင်းတိုင်းများဤဥစီပရဏမဟာနာယကချုပ်ဆရာတော်ဖရာဤအန္တိမဇပနာအန္တိမအဂိဇပနာအကျိုးကလဓမ္မဒါနာဓမ္မသဘင်စင်ခြင်းပတရားအလှူနိဗ္ဗာန်အလှူမသေးစေအလှူဝေကျွေးယူကြရဝဲအန္တရာယ်ကင်းရန်ဆွဲရှင်းကယောဂကင်းကွာအပြစ်ကင်းကွာဆင်းရဲကင်းကွာချမ်းမာချမ်းသာလူရဆန္ဒပြေဝအောင်မြင်အစဉ်ပြေစွာနိဗ္ဗာန်ချမ်းသာရပါစေခြင်းအကျိုးငှာဗုဒ္ဓဓမ္မသံဃာမြတ်စွာရတနာသုံးစုံမြတ်ဆုံးဂုဏ်ကိုကြည်ယုံကြည်နတ်လေးမြတ်ကိုရောပူဇော်မြတ်နိုးရှိခိုးရကြောင်းကောင်းမှုစေရနာမဟာကုသိုလ်ကံဖြာဖြာတို့ကြောင်းမိမိတို့အလိုရှိအတောင့်တအကောင်းမြတ်သောဆုမွန်ဆုကောင်းဆုမြတ်အပေါင်းတို့နှင့်လျော်ညီစွာ
Parami yinjang ajin gongchito kudu tiyaruhu tubo on chusa nanja gongaya. Lwekudo ajin linyando adinyandupshin arhada me arhada phubao. Nevan chandago yalwe yalwe miyamao piyulwe nanyip shijabasi. Shai siyali miyaye shibadila. Kuchin teya dekha aga pu kaunero. Amyaya laya me sure miyaswabhyasye wararo aya. Prida miya luo chomya ninele kala priyanta achengala limit kanta tanma biro. Do teya naze kala ma siyaro vyayi gu shibba ane puzo cha me sure jiwe chene. Shibadila tatayin takhanave yaya. Yanda Shemyade Sheba di Lago Saudiro Yanda Shemyade Gu Adu Laya Chindoya Yaude Imina Begeda Arhata Anugromi Sure Balido Nyaya Sheba di La Tene Sura Yanda Myade Yanda Shemyade Gu Adu Yuya Adu Laya Yaubare Tiro Sheba di La Saudi Jaya Ahambandi Tidharani nadaha Atenga atlama nagadam Ubodhata dilam Yamaya sami Anoghan kadawa Ilandita Mevande Asyambhaya Viromya i Kurven kupa Aindwen aimba Jangduin jangba, yaduin yapa, lautana, aduin ambawe, andre kenjang, jangzwe senjang, yoga kenjang, jamma jang, sanda jang, luya sanda, kiwa aumien, simji zwa, Nivan Chanda Yava Sijam Kaumyato Taranago Bhumbhane Dagawa Yahanda Asimyato Tatabalo Chinto Shantino Mujato Yahanda Myai Yahanda Sijam Jengangshita Shibadila Ubudogu Dathindakana Danyaranya Dayadamya Dadadamya Swanayndalao Saudibuya Vidanaramuva Shimpaya Ramahamvaramidamadita Namo Tathā Bhagavato Arahato Dhamma Sambuddhassa. Jamamindo Vasimbuzo Nyando Dakin Pono Shin'a Jilin Yano Lesong Moye Shikho Ucha Darojavai Shimbaya Udandaranangya Sami, Damandaranangya Sami, Dangandaranangya Sami. Piyam Besha, Kangju Miyang, Sinye Bepshao, Sandayao, Sangshao Bida, Nimya Laswa, Yadiyatanga Yadana Nyaso Umbaru A
Lusamabhya Adha Aywe Sikamyanu Kuvajabhai Shempaya Imanto Kusasakajang Yadvidodu Nisen Nidain Chindain Chindain Niyadain Niyadain Loutain Loutain Kupshen Bhyudamya Nopshen Bhyodamya Sipshen Janamya Viyang Kade Yoga Nyinga Yaya Jandain Aung Sangdain Nyao Chindain Baukha Nibhan Chanda Yaya Balo I Shempaya Dudiyambi Bhaudandranangisami Dudiyambi Dhammandranangisami Dudiyambi Dhangandranangisami Tadiyambi Bhaudandranangisami Tadiyambi Dhammandranangisami Tadiyambi Dhangandranangisami Tadana kamanan tambona Panadi bada viramani dekha badan tamadhi yami Tapsya syaunjin Yahandatvin Chilin dekha teimbai Ate nadana viramani dekha badan tamadhi yami Kho-kwe-syang-jin, Yehan-da-twin, Chilin-dekha-thay-mba-i, Abhyama-sariya-uramani-dekha-varang-dama-di-yami, Achen-yo-syang-jin, Yehan-da-twin, Chilin-dekha-thay-mba-i, Mutawada Uramani Dekha Badang Tamadhi Yami Lenya Syaunjin Yehanda Dwin Chilin Dekha Thaymbai Ura Miraya Meza Bama Dathana Uramani Dekha Badang Tamadhi Yami Vigala Vajana Uramani Dekha Bajan Tamadhi Yami Nyasa Syaunjin Yahanda Dwin Chilin Dekha Thaymai Nesa Hida Vadida Viduka Tadana Malakanda, Ulebana, Dharana, Mandana, Vibhudana Dhana, Uramani Dekha Badang Tamadhi Yami, Sokadi Syaunjin, Pananda Syaunjin, Jehanda Dwin, Chilin Dekha Thaymai, Osadena Mahadena Uramani Dekha Badang Tamadhi Yami Mimya Neya Syaunjin Mimya Eya Syaunjin Yahanda Dwin Chilin Dekha Thaymai Luna Bhyama Tattawa Chanda Javase Luna Bhyama Totunga Chanda Vayase Imye Iye Ineyathana Dwen Abhawe
kakwe saong shao shini jato namyat nakao asao asao ugu pangdo di piyan yoga kinsen kwalaye andashi jya luya sanda iwa liyamcha sanda javasi yonan anisa yonan dukha yonan anada khanda pshibye yonan khanda ngaha moho ngaha moho nga adda moho baraga tani teye tamanane adda siga jiwela vega niga viraga ma obo yang ajuman kugan nile son labi kugan yinbe bongbong le shongwe aden che tange vi manna bo yang ajuman kugan nile son labi kugan yinbe bongbong le shongwe aden che tange vi Mali wo yang ajuman kugan nile son labi kugan yinbe bongbong le shongwe aden che tange vi Om kanji ma chwe yam nya yue kong abye pyo dago benya Jidubari Tarawa Alam Kung Ancho Nao Sondeya Mabaraga Itano Bonyam Bodhinyanata Viseyo Odu Iman Bonyavagam Madabidu Asriya Dinam Dava Divadanam Dava Dadanam Pasima Pasima Abamadina Mami Maliyo Mabbo Masani Tanyajam Kondo Tadi Deyapshi Dava Kisani Loki Lokudara Kongyu Chanda Sanya Kisa Udamyarugu ตัมปาติธาติละตัมมาริปัญญาไตขะทงบะอัจจินเตยาภิญกุโลตุบะอองจูซาอาทุ่นไนจะปาสิตะติยะนี่พุทธะเมสวาทาธนาโรเนณ Tepudwe la san teye ni nya chan ka la Kri ni tegri na thao na sebji ni Januari la na se ngaye Sini ni nya u ka la Mingala khata maya we Sakain dong yu vizyanda chowndai Yangom yu vizyanda chowndai Mungya vizyanda chowndai Yen ulun vizyanda chowndai Chanda Vizyanda Chandai, Manali Vizyanda Chandai, Nyuda Vizyanda Chandai, Pshavu Ikateya Vizyanda Chandai, Basuya Amitoya Vizyanda Chandai, Tanginyo Yivuya Dhammapala Vizyanda Chandai Nyai, Usipadana, Mahanagachuk, Shujanikaya Kailun Vonsam Nayaka, Shujin Nigaya Kana Rekha Kain Ok Shujin Nigaya Radhenyu Mahanayaka Manalimyo Malon Sanlu Denji Ovara Sriya
စကိုင်းတောင်ယိုရေအလှူတော်စီမံကိန်းကြီးဩဝါဒစရိယပြည်ကူအာယုဒနာဆေးဝန်တော်ကြီးဩဝါဒစရိယဖြစ်တော်မူသောအဂ္ဂမဟာပန္ဓိတအဂ္ဂမဟာကန္ဓဝါစကပန္ဓိတဘွဲ့တော်တော်ဘုန်းကြီးတို့ရဲ့ဆရာသမားဆိုတော့ဘွဲ့တော်တိုက်ရိုက်မခေါ်ရစေနဲ့ဝိဇန္တာဆရာတော်အရှင်မြတ်ကြီးဟာ22ရက်တလ2020ပြည့်1382ခုပြည်သူလက်ပြည့်ကျော်23ရက်နေ့လယ်12နာရီ15မိနစ်အချိန်မှာဘဝခန္ဓာဒုက္ခသစ္စာနေရာအသစ်တပြည့်ပြောင်းလဲမမြဲအနိစ္စဘဝနတ်နန်းစံမြန်းတော်မူတဲ့ဘဝနတ်ထံစံလွန်တော်မူသောဘဝနတ်ကြောင့်ရွှေပြောင်းစံလွန်တော်မူသောကျေးဇူးတော်ရှင်ဝိဇန္တာဆရာတော်ဘုရားကြီးအန္ဒီမအဂ္ဂိစာပနအကျိုကာလဓမ္မဒါနအမတ္တဒါနအဖြစ်ဖြင့်ပရမပူဇာအမြတ်ဆုံးပူဇာအဖြစ်ဖြင့်ဒုတိယညဘုန်းကြီးတို့တာဝန်ကြတဲ့အလျောက်အပမာဒဒေသနာကထာကိုမိခို၍ကြီးညိုဟောကြားအပ်တော်သူတွင်ယနေ့ညဓမ္မရဏဓမ္မပူဇာမူလပင်မကုသိုလ်ရှင်များကဓမ္မဝေပုံလစံကြောင်းတော်ရမြို့သားဆရာကြီးဆရာလေးများနဲ့တကွအနန္တကိုင်းဝင်မူတော်ခင်ကျေးဇူးရှင်ဥတင်အေးမိခင်ကြီးဒေါက်တင်အေးတို့အားရည်ရွယ်ငယ်ဆောင်အကြောင်းပြုလို့ကောင်းမှုမင်္ဂလာကောင်းရာသူသည်ရောက်ရှိကြပါစေဆိုတဲ့ရည်ရွယ်ချက်နဲ့သမီးဒေါက်ခင်ဆွေမူမိသားစုဖြာဘုံမြို့မိသားစုများနဲ့တကွတရားနာပရိသတ်မောင်သူတော်ကောင်းတို့ကတောင်းတောင်းဖြာကြကောင်းကောင်းလှလှဆင်ရင်ကျင့်ပပရမပူဇာအမြတ်ဆုံးပူဇော်ခြင်းဖြင့်ပူဇော်ကြတဲ့ဖြင့်ဟောကြားအပ်တော်သုတ်တန်နဲ့နိဗ္ဗာန်တရားတော်ပရိသတ်ကြီးတရားကောင်းစီလေးကတော့ကောင်းကြီးစရာလေးပဲသုတ်တန်နဲ့ပရိသတ်များသုတ်တန်သွားကြမှာလားနိဗ္ဗာန်သွားကြမှာလားနိဗ္ဗာန်သွားမယ်ဆိုပြီးတော့သုတ်တန်ကိုနှုတ်ဆက်လို့မရတော့ဘူးလားနိဗ္ဗာန်သွားမယ်နိဗ္ဗာန်သွားမယ်ဆိုပြီးတော့တတိနာလေအရွယ်ကစဗုဒ္ဓဘာသာဝင်သူတော်ရှင်မိကောင်းဖခင်ကျေးဇူးရှင်ဆရာသခင်တို့ရဲ့တပိသားမြများဖြစ်ကြတဲ့အလျောက်ဘာစုတောင်းတောင်းပရိသတ်ကြီးနိဗ္ဗာန်စုမတောင်းကြဘူးလားအိုးဒါနာကောင်းမှုပြုပြုသီလကောင်းမှုစောင့်တည်စောင့်တည်ဘာဝနာကောင်းမှုပြုပြုပြုလိုက်တိုင်းပြုလိုက်တိုင်းကုသိုလ်ကောင်းမှုတွေနဲ့နိဗ္ဗာန်ကြီးစုတောင်းနေတော့နိဗ္ဗာန်ကိုတသွားတည်းသွားမနေဘူးလားတသွားတည်းသွားနေသလောက်မရောက်တာကဘယ်နေရာလဲနိဗ္ဗာန်မသွားရင်ပဲနဲ့မသွားပဲနဲ့တဖြည်းဖြည်းတရချင်းတလာချင်းတနှစ်ချင်းပို့ပို့နီးလာတာကအဲပရိသတ်ရေသုတ်တန်နဲ့နီးခြင်းလားနိဗ္ဗာန်နဲ့နီးခြင်းလားဟုတ်တယ်မြတ်စွာဘုရားကလည်းနိဗ္ဗာန်သေဝသန္တိကိနိဗ္ဗာန်ရဲ့အနီးမှာဖြစ်ရမယ်သုတ္တန်သေဝသန္တိကိလို့ဘုရားမဟောဘူးသုတ်တန်နဲ့နိဗ္ဗာန်စီလို့မြတ်စွာဘုရားဟောလားမဟုတ်ဘူးနိဗ္ဗာန်နဲ့နိဗ္ဗာန်စီပရိသတ်ကြီးခုတရားနာနေတာလဲသုတ်တန်နဲ့နှီးကျင်လို့လားနိဗ္ဗာန်နဲ့နှီးကျင်လို့လားနိဗ္ဗာန်နဲ့နှီးကျင်ပဲလို့မြတ်စွာဘုရားနောက်ဆုံးနိဗ္ဗာန်ဆံဝယ်မဲ့ပစ္စည်းမဘူးကလို့လဲဆိုခြင်းဆိုဖို့ final life ပေါ့နောက်ဆုံးအနေနဲ့ဘုရားရှင်ကိုတော်မြတ်ပရိနိဗ္ဗာန်ဆံလို့နိဗ္ဗာန်ကြွပြီဆိုတော့လဲမြတ်စွာဘုရားကိုယုတ်ကလတော်ကြီးပူဇော်သင်ကြိုကြမိသင်ကြိုကြနဲ့ပရိသတ်ကြီးသုတ်တန်တော့နောက်ဆုံးတစ်ခေါက်မကြွရဘူးလားပရိသတ်ကြီးလည်းကြွရမှာပါပဲဗျာသုတ်တန်ကတော့နိဗ္ဗာန်မရောက်ခင်ရှောင်လို့ရလားမရပါဘူးသို့တော့သုတ်တန်ပေါင်းများစွာနည်းဖို့တော့ရည်ကြီးတယ်မေ့တဲ့သူသုတ်တန်ရောက်မှာပဲမမေ့တဲ့သူအဲဆိုကြည့်မယ်မေ့ရင်သုတ်တန်မမေ့ရင်နိဗ္ဗာန်မမေ့ကြရင်မေ့ရင်သုတ်တန်မမေ့ရင်နိဗ္ဗာန်မမေ့ကြရင်ဒီတော့သုတ်တန်နဲ့နိဗ္ဗာန်တရားကိုခေါင်းစည်းတတ်ထားပြီလို့မေ့သူနဲ့မမေ့သူလို့ခေါင်းစည်းပြောင်းတတ်လို့မရဘူးလား
မိတဲ့သူဆိုတာတကယ်တော့ပရိသတ်ကြီးရှင်ရဲ့နဲ့သေးနေတာပဲဟုတ်ဘူးလားသေးနေတဲ့အလောင်းကဘယ်ကောင်းမှုဘယ်ကုသိုလ်ပြုလို့ရသေးလဲအဲ့ဒီလိုပဲအသေးကောင်းလိုပဲကုသိုလ်တရားမေ့နေတဲ့သူဟာသေးနေသူပါပဲဟုတ်လားကုသိုလ်တရားတိုးပေါ်အောင်ကြိုးစားနေနိုင်ကြတဲ့သူတွေကြတော့သေးတော့လည်းပဲဘာဖြစ်လဲမသေးတဲ့သူပါပဲဟုတ်လားခုဆရာတော်ဘုရားကြီးဗမာလူရှင်းရှင်းရိုးရိုးနားလည်အောင်ပြောရင်တော့သေးတယ်ဗောဆရာတော်သမတော်ဘုန်းကြီးလောကသာသနာလောကဝဟာရအတုံးလုံးနဲ့သုံးရင်တော့ပြန်တော်မူတာဗောဟုတ်လားပြန်တော်မူတယ်ပြောပြောသေးတယ်ပဲပြောပြောဆရာတော်ကြီးကတော့ဒီပရိယတ်ကြံခံသိအာသန်တော်မူတယ်ဆရာတော်ဟာတတော်89နှစ်ဆိုတော့မြတ်စွာဘုရားတဲ့တောင်9နှစ်လောက်ရှည်နေပြီတယ်။ဘုရားတို့မြတ်စွာဘုရားကဘယ်နှစ်နဲ့80ဘုရားရှင်ကိုယ်တော်များကပါရမီအကျင့်အားတွေကမပြည့်သေးတဲ့အလျောက်ဘုရားရှင်ရဲ့အရင်ပွင့်တော်မူတဲ့ကတ္တဗ္ဗမြတ်စွာဘုရားကလူတန်တန်2000တန်းမှာပွင့်လာเนาะအဲဘုန်းကြီးတို့မြတ်စွာဘုရားက2000တန်းနောက်ဆို1000တန်းပွင့်မှုကောင်းတာပေါ့ပွင့်လာအဲ1000ကဏ္ဍထားပါတော့9000တန်းတော့ပွင့်မှုမကောင်းဘူးလားဒါမှမဟုတ်ရင်လည်း1000တန်းလောက်တော့ပွင့်မှုကောင်းတာပေါ့အဲပါရမီညာအားတွေကရင့်ချိန်ပွင့်ချိန်မကြသေးတော့အချိန်ကာလအရပရိသတ်ကြီးဖျားများလဲပွင့်မို့ရာအချိန်နေကာလမဆောင်ရဘူးလားဆောင်ရတယ်လူတွေရဲ့တတန်းအနည်းဆုံးဆိုတဲ့တရားတော်မှာမှဘုန်းကြီးတို့များစွာဖျားလာပွင့်တော်မူရတာနော်တရားတော်ဆိုတာလဲထုံးစံအတိုက်ငါးဘုံဘုံတဘုံခြံလိုက်ရတယ်ဆိုတော့80ခြံတော့တာပေါ့ဒါဝရဏနတ်သက်ကိုလူနဲ့တွေ့ရင်နှစ်ပေါင်း100မှာတာဝရိသာနတ်သက်ကတရက်သေးအဲ့တော့မြတ်စွာဘုရားရဲ့တက်တော်80ကတရားတောင်မပြည့်တော့တာဝရိသာနတ်သက်တရက်တောင်ပြည့်လားပြည့်ပါအဲနည်းလိုက်တာเนาะစတုမာရနတ်သက်နဲ့တွေ့ပြန်တော့လည်းပဲလူတွေနဲ့တွေ့တော့စတုမာရနတ်သက်ဆိုတာနှစ်ပေါင်း90မှာစတုမာရကတရက်လေအဲ့တော့မြတ်စွာဘုရားကတတော်80လို့ပြောတာ35နှစ်မှာဘုရားဖြစ်တော်မူတာဆိုတော့ဝါတော်အနေနဲ့45နှစ်45ဝါတယ်ကြာရဲ့လားဆရာတော်ဘုရားကြီးက69ဝါနော်ဝါ20ကျော်လောက်တောင်သားနေတာ45နှစ်45ဝါအတွင်းမှာအပူတစ်ပြင်းမြတ်စွာဘုရားဟာအိုးသူ့အတွက်နားနေချိန်ဆက်ခြင်းဟာတဏှာကြီးနဲ့မိနစ်20လောက်ပဲနားချိန်ရကျန်တဲ့အချိန်ဟာဒီလောကလုံးညွတ်ယုံကိုစားအထာဖို့ရာလွန်စွာကြုတ်ကုန်အထုတော်မူသောပယတ္တဘုံတော်ကြီးဖြင့်အန်ချီ၍မကုန်မြမဘုံတိုင်အောင်ပြန့်လိုင်ကြောကြထင်ရှားတော်မူပါပေသည်ဖယားဘုံတော်၆ပါးထဲမှာပယတ္တဘုံတော်ဆိုတာနောက်ဆုံးဘုံတော်အလုံးလုံးတဲ့နေရာမြတ်စွာဘုရားကိုမှီတဲ့သူမရှိမိမအာညမနာ24နာရီမှာတနာရီနဲ့မိနစ်20လောက်ပဲမြတ်စွာဘုရားနားချိန်အားချိန်ရှိ45နှစ်လုံးလုံးဟောတော်မူလိုက်တာပြောတော်မူလိုက်တာဆုံးမတော်မူလိုက်တာအဲ့ဒီ45နှစ်လုံးလုံးဆုံးမပဲ့ပြင်သွန်သင်တော်မူခဲ့တဲ့ဟောကြားပြသဆုံးမတော်မူခဲ့တဲ့တရားဓမ္မတွေအေပရိနိဗ္ဗာန်စံဃာနိပရိနိဗ္ဗာန်စံတော်မူမဲ့ညောင်ဆောင်မော်ညောက်ဖက်ခေါင်းတော်လက်လက်ရနန်တောင်းစောင့်တော်မူလို့အဲ့ဒီအချိန်နောက်ဆုံးအချိန်ပေါ့ပရိသတ်ကြီးနော် final တိုင်းလို့ပဲပြောရင်ပြောအဲ့ဒီနောက်ဆုံးအချိန်မှာမှအရေးအကြီးဆုံးအကောင်းဆုံး45နှစ်လုံးလုံးဟောတော်မူထားတဲ့နိဂေ9ရပိဋကတ်3ပြဓမ္မခန္ဓာပေါင်း14000ညံမြောင်လှတဲ့အဲ့ဒီတရားတွေကိုတပုတ်ထဲချုပ်ပြီးတော့
ဝေယဓမ္မသင်္ခါရ ရှုပ်နံခန္ဓာတရားမှန်သမျှအချိန်ရှိတိုင်းပျက်စီးနေကြတဲ့အပ္ပမဒေနသံပါဒေသတင်းတို့တို့အချိန်ရှိတိုင်းပျက်နေတဲ့တရားတွေကိုအချိန်ရှိတိုင်းအချိန်ရှိသမျှမမေ့မလျော့မပေါ်မဆတတိတရားလက်ကင်ထားပြီးတော့ရှုပွားရကြတယ်။တလောကလုံး ပျက်စီးနေတာမဟုတ်လို့ယုံနံခန္ဓာအလုံးပျက်စီးနေတာမဟုတ်လို့မမေ့ရကြနဲ့ပရိသတ်ရဲ့အတူချုံစကလုံးလေးပြောရင်မမေ့ရကြနဲ့ဗါတယ်လေမမေ့ရကြနဲ့ဆိုတဲ့စကားလေးကိုပဲဘုန်းကြီးဒီကနေ့ညနည်းနည်းပါးပါးချက်ပြောပါမယ် အဲ့ဒီနေရာဒီမဟောကြားမိမနာကြားမိတရားပန်ရှင်ဖြစ်တော်မူတဲ့ဘုရားရှင်ကိုယ်တော်မြတ်ရဲ့တတ္တဝများကိုတဏှာချစ်လို့ဘုရားဖြစ်ဖို့ကြိုးစားတော်မူရတဲ့အခြေခံဖြစ်တဲ့မဟာကရုဏာတမပတ္တိညာအလုံးစုံအကုန်အစင်အစုံအလင်အမှားမရှိအတိအကျသိတော်မူတဲ့တပည့်ညုတာညံတော်နှစ်ပါးကိုအာယုံထားဂုဏ်တော်ပွားဗုဒ္ဓနုဒတိဘုရားရှိခိုးတဲ့အခါမှာဘုန်းကြီးတို့ပရိသတ်များကလည်းအာယုံထား ကုဏ္ဏပွားလို့ဘုရားရှိခိုးရင်ဘုရားရှိခိုးတာကပူရိယိတ္တိမာနတံနဲ့လူတရနိုင်တဲ့ဘာရနိုင်တဲ့နောက်ဆုံးမြတ်စွာဘုရားကဘုရားရှိခိုးဘုရားကုဏ္ဏပွားဘုရားအကြောင်းစဉ်းစားဗုဒ္ဓနုဒတိဘာဝနာကမ္မထာစီးဖြားနိုင်ရင်နိဗ္ဗာန်တောင်ရောက်နိုင်တယ်လို့ဧကာနိပအင်္ဂုတ္တမဟောတော်မူထားပါတယ်ဒီတော့နိဗ္ဗာန်ရောက်ကြောင်းတရားကောင်းအနေနဲ့ဘုန်းကြီးရရှေးဥစွာဘုရားကိုအာယုံထားကုဏ္ဏပွားဘ
Pasi. Magaru Nika Natanyaya Tagara Paragu. Unde Nibuna Gambira Wisidara Naya Didagam. Edena Desa Wazena Dukita Hondu Tarewo. Magaru Nikam. Winaya Jadayana Naimyazwa Ji Madanajan Sido Mutado. Nyaya Dagara Barago, Denkara, Wigara, Lakana, Nevan, Benya Dihudo. Nyaya Randaya Nava, Madhavodia, Bele, Jigo, Gudyado, Mubitado. Nibuna Gambira, Wisegara, Naya Didagan, Deimwe, Nene, Sanje Lazwa. Ni Benya Solen Zwadupsin, Dumadura, Anho, Jaro, Munaindo. Ma ega maha dhammakathika ajo poko moji lepsita muva vethato. Natan lunabja ma tadawa tongsa poko miya i. Ata chipshu lezaro muyadi. Payasin koro miya ko hankana ngagu yonan suko ngagu mi ko payadavi roti. Maya yonan napsa homa ya godu nga miko siyaraga pshajapa to phyarvi dharu di one ona matya hotya na bhiyang kwavu chanda si jau sumon daun laye okhanyo layo laso moga shikho karo japa go imya swabhaya one ona matya hotya na bhiyang kwavu Chanda si jau sumon daun laya okao nyo layo laso moga shiko garo java go inya swabhaya. Ede na desa wase na ito noktan poto piyanywe. Ho man swa la panama desa saka go pyo suya lido jau. Tarewo daya chinyo daya lula daya chicken sikao ngwen jagunto duro simbrita pangdo di. Dukhi dhabi yan yoga kinsen kwa laya. Adha si jya luya sanda piwa layam cha chanda jen si jya gondi. Hondu du le wanda ngale swin piyo nalong hariya. Dakhe laga si jya vase gondari. Syarabhya iya direma. Kono Jesu dodi piyatara. Poyiduwa alode nyazwa lobi mati jilu jalare kono Jesu dodi. Syarabhya yi balok lo lo do mu dware sura. Pshasin kuro miyak
taro daba bibi. Tadanaro ye, a chigan, omye, yidom ye, foundation chide, priadi sapi jangangu, sharovyaga, atana mure leo. Samuel loga maleve, diganane, swe lagere leo. Tuya deji dari, siaji sialiriga sapiro. Tujuan temnya asimnya yang ni dia siaji sialiri tu sama cabura kasih asa di tangyuwo. Syaroga sapi cha mabiamu. Tedo sese konane ara waro dekaro cawse konane lolo sapi jangga pucha tempia soma pepien. Ho amian zon dan tamasriya dani gani asu daniri. Poyo gue selinet da bawa ga mungyo ah kueji nyatain dan jauh ma abida mata tengah abida mata nyu nambah lenga kerja liburan eh cara gue tak kaya gue. Gue poyo amik ganda milu korai ne cidrosnya magana unsurupsi ahi terendau ya merabura magana yo ma di siaro iduha wange uzenge bawa dia jauh biro sabi pucat tempia sabi pucayu tete mau. Kata kerja lengan tidak di tujuh sakere usah. Kuce di kana ya umat tamri jodoh ni dongju ni arum. Hoiro di malay ber tujuh piapi kere hari tempia kere hari itu tu yang tiri usroh jadi ye. Siluro si mangai ni, seung si mangai ni, tengdo si mangai ni ma di hari wujan dah seroh jadi ka. Kata net demiul lengan net defung. Oh, pasang yang rudi ni, temu ni, amu amu jiwa. Dunia poni biasa, tu mengelak, tu mengelak, tayi tayi kisari, buso berisun, hari syarof ya iya, nyasuap ya, sen letan doga. Sewena pediba, pentuanya kau nade, sen wengi dagu, pediba nuan dasure, temnya tujuh ni, itu je cimnya no mukerlu. Piasan sijin di syarof jahil eh, elu cimnya kanya. Tidak kerja lenga kata pasong yurude, asong yero mudan. Tujirari miah, aku tu fony biasa, betul tujirare madi. Syarof jahil elu fony biasa penari. Tu mengelat daye naire, puja wari kongjuari, tujirlo dasyar. Ara elu. Saya raya layak ciari jangan doa muge, tenen sasa biar muge. Tu sampai bocah tenjalu terdah yaudah pokuri, yang dah mana dilasen siaji sialiri mana bu? Adalah pria di sampai jangan, ada no muge le siaro ya. Tu ye kunci suri ka berita ini dia lah. Karena gujiaro dari rata guna nesa dura mesanda mandaram dari rang karena wajan di guna nang kabi guna nang kabatajino guna nu kabatajino karena guaro nesa duka desa karena jiwa karena biasi mawe nafan soye biari yauri mete nyuaro. Nayang gayo ada ya kemeni yo nyasua pia horo mule di kana guji daun yudua lu ya yela di kana gugu cipare nyandu bare cinyu bare cikemare sure durega di kana gu yukela lau ni buah jabi suro jau ne ma eine ma jagwe te ma jaja ta yela eri lube du kana rile dani jasun kwa pia mawe. Kana ji swan bija lo kana piasi jen piasi vase kong jesu dea rega kawadi aum machan ye phula. Koye kong daikha jesu dea re chan ye aum prita ye lopu magamula. Jidro shen dirugu sraabhya ego dachuga shaucha re shimya dero le thapye khaya ma. Palu miya dalau bema khan shao lo. E dero thapye khaya jen logo lo nira. Prita ye. Kau ne, no, jen teka, kong suramyuri. Tadaniga, tangiga, asau myu suramyuri, jangkang pya, zirimya suramyuri. Lita yi, kua, piulau di tau ma de doaro, majanya bula. Da kong yu ziya bo,
ီလိုတွေဖြစ်အောင်ကိုစီကိုငါတနိုင်တပိုင်းကစပြီးတော့ကိုရကိုရကိုနေရာတွေမှာပြိဿကြီးဆောင်ရွက်နေကြတာမို့လားအဲ့ဒါတွေဟာပြိဿကြီးမေ့တာလားမမေ့တာလားမေ့ရင်သုတ်တံမမေ့ရင်နိဗ္ဗာန်မမေ့ကြရန်အပမတော်မမေ့မလျော့မပေါ့မဆာနေထိုင်ရာကြောင့်ကောင်းသောတတိတရားသည်အမတံပရံမသေးဘူးယံဧကံကောင်းမြတ်လာသောအကြောင်းတရားဖြင့်ဖြစ်ပါ వే တော့တတိမမေ့တာဟာမသေးချောင်းပဲမမေ့ရင်မသေးတော့ဘူးတာမှတ်တော်မမေ့ဆိုတာပြိဿကြီးတခြားကိုမမေ့ရမှာလားတရားကိုမမေ့ရအေးမမေ့ဆိုတာပရိသတ်ရေမမေ့ခြင်းနှစ်မျိုးရှိတယ်ကုသိုလ်ပြုဖို့လည်းမမေ့နဲ့အကုသိုလ်မပြုဖို့လည်းမမေ့နဲ့ဟုတ်ဘူးလားမမေ့နဲ့မမေ့နဲ့ကုသိုလ်ပြုဖို့မမေ့နဲ့မမေ့နဲ့မမေ့နဲ့အကုသိုလ်မပြုဖို့မမေ့နဲ့မမေ့နဲ့မမေ့နဲ့သူစတဲ့ပြုဖို့မမေ့နဲ့မမေ့နဲ့မမေ့နဲ့သူစတဲ့မပြုဖို့မမေ့နဲ့မမေ့နဲ့မမေ့နဲ့ကောင်းမှုပြုဖို့မမေ့နဲ့မမေ့နဲ့မမေ့နဲ့မကောင်းမှုမပြုဖို့မမေ့နဲ့မမေ့ဆိုတာကိုပါဠိလိုပြောရင်အပမာဒာเนาะစကားလေးတော့လေးလုံးနေပဲဒါမှလို့တိတ်တာသွားတယ်ထိရောက်တယ်အပမာဒာဆိုတဲ့စကားလေးကိုခေါရကမြတ်စွာဘုရားပြောခဲ့ပြီးပြီလေပရိနိဗ္ဗာန်စံဃာနီညောင်ဆောင်ပေါ်မှာလက်ရနန်တော်နဲ့မြောက်ကိုဥခေါင်းလှဲပြီးတော့နိဗ္ဗာန်ကြွကနီးเนาะအရေးကြီးလွန်းလို့ဆိုပြီးတော့အပမတေနာတံပါရိထမမေ့ရကြနဲ့ပိရိကသုံးပုံအကုန်အလုံးစုံနှစ်ချုပ်ထုတ်လိုက်တော့ဒီအပမတာတစ်ခုရတာ။အိုဥပမာနဲ့ပြောတော့မြတ်စွာဘုရားကကုန်းတော်ဝါရီအလုံးနဲ့မှာဆင်ကပြိဿအကြီးဆုံးမဟုတ်လား။ဟမ်သူတဲ့ကြီးတာတော့ဆင်မဲရှိတော့ဆိုတာပြောကြတယ်ဟုတ်လား။ဘာလဲဆင်ပါဇက်မပြုတဲ့နံပက်တယ်အေးကြီးလွန်းလို့ဆင်ကိုနှမ်းရတာမဟုတ်လားဆင်ခန္ဓာကိုယ်ကြီးကြီးသလိုဆင်ခြေရာလည်းကြီးတယ်ကုန်းတော်ဝါရီရဲ့ခြေရာမှန်တယ်နော်အကုန်ဆင်ခြေရာတဲ့ထဲ့လို့ရတယ်သွင်းလို့ရတယ်အဲ့လိုပဲကုသိုလ်တရားမှန်တယ်များဒီအပမာဒဆိုတဲ့နော်ဆင်ခြေရာခွာမဲ့ဆင်ခြေရာနဲ့တူတဲ့အပမာဒကုသိုလ်တရားတဲ့အကုန်သွင်းလို့ရတယ်ကုသိုလ်ဆိုတာပရိသတ်ရေ၄မျိုးရှိပါတယ်ဆိုကြည့်မယ်ကာမကုသိုလ်ရူပကုသိုလ်အရူပကုသိုလ်မကုသိုလ်အဲ့ဒီကုသိုလ်၄မျိုးထဲမှာအပမာဒဆိုတာကာမကုသိုလ်ပရိသတ်ကာမတုကုသိုလ်ဟာကုသိုလ်တကာမှာအနှိမ့်ကြဆုံးအောက်ကြဆုံးသူ့အထက်ကဇာနကုသိုလ်လို့ခေါ်ရတဲ့ရူပနဲ့အရူပအဲ့ဒီအထက်အမြင့်ဆုံးကုသိုလ်ကမကုသိုလ်အဲ့ဒီရူပအရူပကုသိုလ်တွေဇံကုသိုလ်တွေရောမကုသိုလ်တွေရောရဖို့ရဆိုတာကအဲ့ဒီအပမာဒဆိုတဲ့ကာမကုသိုလ်မလုပ်ဘဲနဲ့ရပါကာမကုသိုလ်သာလင်အခြေခံအကြောင်းရင်းရှိတယ်ကာမကုသိုလ်ဆိုတာပရိသတ်ရေဝိပဿနာကုသိုလ်ဆိုတာကာမကုသိုလ်လေဝိပဿနာပွားမှပရိသတ်ရေမဖို့နိဗ္ဗာန်ဆိုတာရမှာမဟုတ်လားအဲ့တော့ဝိပဿနာကုသိုလ်ဟာအခြေခံအုတ်မြစ်ဖောင်ဒေးရှင်းရေသောက်မြစ်ဖြစ်တယ်။ကုသိုလ်တွေကကုသိုလ်မှာအချုပ်ကုသိုလ်ဟာအဲ့ဒီကာမကုသိုလ်ဖြစ်တဲ့အပမာဒ။ဒီအပမာဒဆိုတဲ့မမေ့မှုဆိုတဲ့ကာမကုသိုလ်အရင်တည်းမှအရင်ခံမှရူပအရူပဆိုတဲ့ဇာနာကုသိုလ်မကုသိုလ်ဆိုတာတွေမရနိုင်ဘူးလား။ကာမရူပအရူပမဟေကုကုသိုလ်ဇံကုသိုလ်လောကုတ္တရာကုသိုလ်တို့ရဲ့ရဖို့ရာအကြောင်းရင်းအခြေခံဖြစ်လို့မို့အပမာရဟာအပမာရောတေသံကုသလနံဓမ္မနာအကမခာယတိတ
Dedan kudala nan dewa nan kudo dia kudo alon dothe. Apa maro jenisnya mimiru darwi ajiraji akangzon apcine naja niyare. Apa mara sura mamiya bu sura kudo dia dalen. Ekan ego amyasong adazong akangzon asimye atetan jazong huye. Ekaya di kangzwa madwe hojaro mu apa bedari. Jadi, apa mara kudu ha? Kudu alamu jabu ya, acjawi acikan silo. Akangso dia sura peridai. Konca apa mara ya? Tiyoga le, ti bibi le, mami ya bu sura kudu piu le, mami ne? Akudu mapiu le, mami ne? Erelu mami ya peridai, madiro bu, mami dah ha, madiji ya acjaw, madiji ya mami jane. Pemaro milio bosa nitanya jom magondo aku do sendu badi. Misuno tadalele tadire dia jin i. Padang ajaunya ikan malawa bedo tidaga. Pemara sure milio bosa mire sura perintahnya. Tadiye sanjeng be, no? Aku tu be. Yore sura, uriaye sanjeng be, awuriya. Pore sura, tamariye sanjeng be, koko saru, udesaru. Oh, sare sura, dilema nyampenya ye sanjeng be, moha awisaru bo, no? Meme yoyo bobo saza niye no, di ma tijare. Meyo bosa musude pemara aku tu dia hati jauh me, me tu mana niya dini jana me, kegap jaja dari IT penyakite, no, komputer, internet, teknologi, media, ni penyari ni solo, penyakit solo, telai jare, tilai jare, penyaya digale, ada tahun ni angge. Nusu ayuh swing ube meli dalai da, pungli tebu punai, no? Tetapi ini aja ada, tapi lalu ingat lihat nali si Maya ada mibu jang cebio niar apa? Tapi lalu ingat tahunnya dah mili biore sura dahin laukai niar apa? Sura, peridai tak tidak duri mamiya ulla. Oh, anti penyake tak tidak duri mian dalau, tidak tu jaro mianlah. Tadi tu nyata lau tidak tu syare, kerana tu ma, miba syada ma, Yesus sendu rokong ya lu, tidak ada tu masih awula. Asri ya buzawe ini dek, pulau jabare, pulau dalau, pulau pare, tidak tu garo cale syale be, soji me tadi tu nyam, tidak syah, kaunzal lare jenike. Tadi dunia tidak syah, kau zalare jenik. Tadi ada dunia ragu, tidak ada dunia syah, tadi dunia bawaan, tidak dunia syah. Alimah yang jiri ni, jenik itu yang beri dawe, yang beri yang beri ni dah cule. Tolokkanlah saja we utang bed ni. Oh, loyen ni suralum peridai, pioyen suyen semua yang negowe, dekau tolokkanlah sanjeng badi mabsihula. Dari ha peridai, memirala, mirala, eh mira dure dia me, mira dijau mabe, abula. Aba mada memi melio mapo masa ni tanja down duro gondo di, nami andi majami bawa mafu ya dapsen. Madhe jaya do le kongdadi. Mame de dure ha, madhe naimu, mame jen ha, kwanaka pyo bivile, madhe jau me, madhe jen mame ne bo hula. Era mame ye no, madhe bu ve, me ye no, te ma ve, te re madhe bu sura, prahidai. Vaya dhamma, Dengkara,
Dengkara kanda ngaba yuk dan tiyaru di waya dhamma. Biasi jen tabo si jabe gong yi dengkata ne piyaya me sura taing palau fe piyan sen ne ne. Shailu ji di bjoja re mula piyan lo no papchitare. Piyan chon tharo la. Piyan piyan ne piyalai jara. Pare soja di de lazi jen lo ta chaung tai. Jezi kam yu lai. Dengkata li piyaya re yuk. เปลี่ยนได้ยุคเปลี่ยนเปลี่ยนเนี่ยปริตัตเป็ดไล่ลาดาหมดล่ะเสเนอายุเนี่ยอัตตะ 물이우라마디루바아군우라이라라베พุ่นนี่โอจีบัวยาวนี่ดาเวมะเนญญาเสียรอเลียรอตันนุญญานุญจำมารุซอฮ้อลุตึกกองพุ่นนี่โหก็รอดีโลเนี่ยดีเสียรอพระยาจีก็เลยตัดต่อเทญชาชื่อเสียงโดเนี่ยก็ตูเจ้ามาโกปวยดีบัวชื่อขอพี่รอฮ้อไข่ชี้เหมี่ยวดอมูเดกูแลตีตะกูสรพระยาจีโดเสียรออุเสกไนรุ พ่อแม่ป่วยดิบาเป้เสียรอยี่ดิก็อลุญญะอสีเวยี่ดิเยจีได้สิรอมะห่อแลพ่อยี่โดก็โหมหาอ๋องสู้รอวินเลยย่าดาเป้เนาะเอ้ดาเป้เสียรอยี่เจซุสารอพ่อยี่โดจินตัดเด้เสียรอยี่อ่ะเปียนอมูดีที่ง่าชี้เหมี่ยวตัวดาเป้เสียรอพระยาจีอ่ะพ่อยี่โดเยเสียหลุดาเปียวเสียรอพระยาจีอ่ะซวยမျိုးစိတ်သိကြီးတယ်เสียรอพระยาจีอ่ะโหอလုံးบุรุษเลย มงยวนเนี่ยพ่อพี่รู้ว่าอย่ารอเนี่ยเนเจนเลยตะชาสิเสียรู้ตะบี้หลุดรอสรุปย่าล่ะบ่มากันน้องสรพระยาจีอ่ะตะบี้ดิตะคะตะคะดิเสียรู้นี่อ่ะต่วยเปียวเลยสิล่ะลาบากว่าเด้โตแหละเมนูสิดาลีเด้ซวยเหยမျိုးเหยตะเย็นตะนี้ต้าหลุตู่หลุญีหลุตะบ้อท่าเมนูงะรู้สิดาเว้ยกว่าเมนูอากูอ่ะมาป่อเนี่ยเสียรพระยาจีอ่ะซวยเสียမျိုးเหยเนี่ยตะเย็นตะนี้พ่อพี่รู้ยวาดิแล ရောက်တယ်ဘုန်းကြီးတို့ညီတော်နောင်တော်အကူတွေကိုလည်းသူကရင်းနှီးနဲ့ညီတော်တွေအဖြစ်နဲ့အဲ့ဒါအဲနောင်တော်တွေအဖြစ်နဲ့သူကဆက်ဆံတော်မူတာအဲ့လိုဆရာတပည့်ဆိုမဲ့တကယ်ဆွေမျိုးပါပဲအဲ့တော့ဩဆရာတော်ဘုရားကြီးကဒီလိုချီးမြှောက်တော်မူခဲ့တာပဲအပမတမမေ့မလျော့မပေါ့မဆန်နေတိုင်းကြတောင်းသူတော်ကောင်းတို့သည်နမယန္တိမကြမီဘဝမဲ့ဖို့ရသည်ဖြင့် มันเตชะยะเลกงดอตะดีโอกุโดปิโบมะเมเนอากุโดมะปิโบมะเมเนกองหมูปิโบมะเมเนมะกองหมูมะปิโบมะเมเนตุสระปิโบมะเมเนดุสระมะปิโบมะเมเนมะกองนามันตะญะชองชาโบมะเมเนกองนามันตะญะซองทาโบมะเมเนเอริโลมะเมยินดอภิญ ဒီပုဂ္ဂိုလ်ကသေတော်လဲပဲမသေးဘူးပဲเนาะဖွေတော်ပရိသတ်သိနေတယ်လေမလီဖရာတရားမပါဖရာတရားမပါဖရာနဲ့တရားကိုရှင်းမှထားဘူးလားဟိုဖရာကတော့အဲ့လိုတရားတွေဟောပြပြီးတော့အခန္တာရောတထာကန္တာငါဖရာတို့ကဟောယုံတာဟောပြနိုင်တယ်ကြင့်မို့ရာကသင်တို့တာဝန်ပဲဒုံမေကိစ္စကန္တဗံအခန္တာရောတထာကန္တာ တို့ဘုရားရှင်နေဆိုတာဟောပြပြပြင်သွန်သင်ဆုံးမနီးပြယုံလောက်ဖဲတကယ်လက်တွေ့ကြကြအားထုတ်ရမှာကကိုကိုယ်တိုင်ပဲဆိုကြည့်မယ်ဘုရားရှင်များဟောကြားယုံသာတို့များတာဝန်ပါဘုရားရှင်များဟောကြားယုံသာကျင့်ကြံပွား တို့မြတ်တာဝန်ပါဘုရားရှင်များဟောကြားယုံသာကျင့်ကြံပွားတို့မြတ်တာဝန်ပါဘုရားရှင်များဟောကြားယုံသာကျင့်ကြံပွားတို့မြတ်တာဝန်ပါဘုရားဒီလောကထိတ်တဲ့ဘုရားရှင်အလုံးသတ္တဝါတွေကတင်ဖို့ဆိုပြီးတော့ဘုဒ္ဓဘောတွေရန်ငါတိတယ်များအလုံးသတ္တဝါတွေသိစေရမယ်မုံတော်မောစေရန်ငါလွတ်မြောက်တယ်လို့သတ္တဝါအလုံးကိုလည်းလွတ်မြောက်စေရမယ် တိန်တော်တာရေယံငါတန္တရာရေအရင်ကကူးမြောက်ပြီးတော်မူသလိုတတ္တဝါတွေကိုလည်းကူးမြောက်စေရမယ်ဆိုပြီးတော့အဲ့လိုကြုံဝါပြီးတော့ဘုရားဖြစ်အောင်ကြိုးစားတော်မူခဲ့တဲ့မြတ်စွာဘုရား
Dhadhauma Phojiro Prahita Pantura Gaundu Tivu Yaya Lumyao Pho Yaya Kumyao Pho Yaya Miaswa Phyaka Leswe Biro Ketena La Hopya Yung Tata La Dage Bhaya Khore Deya Gu Latwe Laina Chintong Kurwe Nene Ngarwe Nene Sarwe Mokwe Ngarwe Nene Latwe Chintjian Laina Dhamma Nu Dhamma Padipana Deya Ro Dain Latwe Laina Chintong Buya นักสวดพยาติโอริกะสาธุเถปริกะกูด้วยกูไม่ใจผู้ล่ะไอ้กูด้วยนี้กูจริงๆปวงเนี่ยอัธถุผู้ฮ้อปะอยู่มั้ยฮ้อปะနိုင်น่ะตะเกเกနိုင်ล่ะไม่เกနိုင်หมู่ดากูไปพยาธิเจ้ามาတော်มูว่าพยาธิเจ้าเกรอมูว่านักสวดพยาเนี่ยตะจากูด้วยตรงท่าเนี่ยตะจาดอมมาฮ้อนี่นักสวดพยาฮ้อได้อัปปมาทะสุดะไม่เลยย่อหมู่กะนี่ โอ้ตูเจ็ดนี่แหละฉีอาลีเนี่ยอมัยคลีดิฉีฉีดอกลีเนี่ยเผยเยရှင်ฉีดอกตะเนียสาลีปริตตะရှင်းมาตัวอูล่ะเอลุရှင်ရှင်เนี่ยโอ้พระยาเตจองสอบเสียดีสอบอมูญูตูก้าวหมู่ดิปราหิตะกฤษดาลุมุจีปวนตุ๊ดแต่ยีอัตตะดิส่งแยตัวดาดาไม่เมลุล่ะไม่เมลุล่ะไม่เมลุไม่เมได้อัปปมาทะ กุฎุเตียจองอัปปมาเรณมะกวะเทวานันติฏฐะตังกะโดอัปปมาตังปะตันตันติปะมาโดกะระหิโตตระโดดุๆอะคุตะจาเมลุโสปิรออะโกณีจะเดตะจาเมญีตองมากุฎุกฤษะเนญะมะเมยะลุอัปปมาตะเตียเนตาวะเรณนะ ดาวเรนดานับปีแต่ปีรอสตุมาเรเนี่ยดาวเรนดานับนับปีดองกูยาอ๋อสู้ยาไหนนาเอ๊ะถ้าจะมุพยาศินไดพยาศินไดก็อัปปมาทะกูชิมวนอมูจาเดพยาปิเสกาพุทธะยะหันตะอริยะอปองตุรโกงโดตะฤยไนบังกูสั่นดอมูจาดาตะชาเตยาละอัปปมาทะเตยาละอัปปมาทะเตยาละไกนทะลุพยาผิดดอมูจาดาปิเสกาพุทธะยันตะอริยะฤยผิดดอมูจาดา ဒါကြောင့်မို့အပ္ပမဒံပတန်တန်တိအပ္ပမဒါကိုချီးမွမ်းတော်မူကြတယ်ပမာရောဂရိတောတရာပမာဒဆိုတဲ့မေယောမှုကြတော့ကဲရဲအပ္ပမာဒဆိုတဲ့စကားလေးလုံးစကားလေးလေးလုံးကိုပရိသတ်ရေအဘိဓမ္မာအလူတရေကိုချုပ်လိုက်ရင်နှလုံးမဲ့ရတဲ့တတိတရားဘာတရားလဲအေးမမေ့ဆိုတာမြေရန်တတိရှိနေပါ တတိကောင်းလေပရိသတ်ကြီးအတိကောင်းလေတရားမှတ်တဲ့တရားထိုင်တဲ့ရိတ်တာတွေမှာတရားဝင်နေဆိုတာပရိသတ်ကြီးအဲ့ဒီအတိပွားအောင်တတိထားပြီးတော့အမှတ်ကောင်းကောင်းနဲ့နေရတာမဟုတ်လားအမှတ်ဆိုတာပါဠိလိုပြောတော့တတိပဲလေအဲ့ဒီတတိတရားလက်ခံထားရင်ပရိသတ်ကြီးဆိုကြည့်မယ်တတိတလုံးအမြဲတုံးအဆုံးနိဗ္ဗာန်ရောက် တတိတလုံးအမြဲတုံးအဆုံးနိဗ္ဗာန်ရောက်အေးတတိတရားလက်ခံထားရင်တတိမတော်တရာဘဒံတတိရှိတဲ့သူတွေအတွက်အမြဲတစေကောင်းရလို့နေပါတယ်တတိမှာဒုက္ခမေရတိတတိတရားလက်ခံထားတဲ့သူဟာလူချမ်းသာနတ်ချမ်းသာနိဗ္ဗာန်ချမ်းသာချမ်းသာဘောင်ဆုံးအကုန်ရနိုင်ပါတယ်တတိရှိတဲ့သူမချမ်းသာဘူးလား เออตติมโนตุเวเตยอตติเตยะละกั่นท่าได้ตัวอะเมรันอัตตันหยอกปิ๊ดฉิมวนอัตเตปกโกผิดเดเวราตอปริมุษณีตติเตยะกูเฉิ่นเนี่ยอะหมะละกั่นท่าตติเตยะอะเมญชีณีเดตัวด้วยหาเบี้ยอันตระเหมันเนี่ยลุ่มหยอดตาเว ရှင်းလူကြီးတွေကပြောတယ်မို့လားပရိသတ်ကြီးတတိတရားမရှိတဲ့သူကိုတတိလက်လွတ်ငှက်တောင်ကျွတ်တယ်ငှက်ဆိုတာအတောင်မှာမဲအာကူရတာလေအတောင်မှာရှိမှပြန်တန်းနိုင်မှာမဟုတ်လားလူမှလည်းတတိဆိုတဲ့အတောင်မှာမရှိရအကုန်လွတ်တော့တာပဲတတိလက်လွတ်ဖြစ်ပြီဆိုလို့ရှိရင်ပရိသတ်ကြီးမကိစ္စမှမပြီးနိုင်တော့နေရာတိုင်းတတိထားတတိထားဆိုတာရိုးရာတတိလေးတွေတကယ်
ကုသိုလ်ပိုင်းဆံရတရားပိုင်းဆံရတော့မဟုတ်သေးဘူးကုသိုလ်ပိုင်းဆံရတရားပိုင်းဆံရမှာတတိထားပြီဆိုရင်ပရိသတ်ရေမြက်ပြန်နိဗ္ဗာန်မြန်မြန်မရောက်နိုင်ဘူးလားဒါကြောင့်မို့တတိပေးတဲ့သူညာသိကျေစုတင်ဖို့ကောင်းတာဟိုတော့ကန္တရတာလာဆရာတော်ဘုရားကြီးဆိုတာတတ်တော်ရှိစေဝါတော်60ယောဂဝိနာတံအပြင့်ထန်ခံတော်မူရတော့သိညီးတာဟုတ်တညီးညီးတညူညူနဲ့အလုတ်ကျွေးတပြည့်ရဟန်းလေးတပါးကဆရာတော်ဘုရား အလောင်းကြီးနေတော့လေကောင်းမှမလားဆိုတာသတိလေးပေးလိုက်ခါရှိသေးအဲ့ဒီသတိရပြီးတော့ချက်ချင်းခန္ဓာရဲ့ဖြစ်ပြယုံနာဒုက္ခသစ္စာအချက်ကိုကွက်ကွက်ထင်မြင်အောင်ရှုရင်းမှတ်ရင်သတိထားရင်းနဲ့အညဉ်ညူပြောင်းပြီးတော့ပရိသတ်ရဟန္တာဖြစ်ရောက်တော်မူသွားတယ်တန်ဃာတော်ပေါင်းစာသင်္သာတန်ဃာတော်ပေါင်း 3,000 ကျော်အမြဲစာချနေတဲ့မဟာတိဝအကျော်မထေရဆရာတော်ကြီးဆိုတာ သူတပည့်တွေကသောတာပန်တက္ကရာကအနာဂံယဟန္တာတွေစတဲ့ရင်နဲ့ဖြစ်ကုန်ကြပြီသူကဗာတရားမှမရသေးတော့တပည့်တစ်ပါးကပရိယေနဲ့ပြပြီးတော့တတိပေးလိုက်တာဆရာတော်အားကြီးတစ်ချိန်လေးမှမရှိတော့ဘူးလားဗျာတတိတရားနဲ့သတိထားဖို့ရှောက်လိုက်တဲ့ဥစ္စာသူသတိဝင်သွားတယ်သတိဝင်သွားတော့ငါ၃ရက်ထဲနဲ့အပြတ်အရဟတမအရဟတဖို့ယဟန္တာအရောက် ဖြစ်စီရမယ်ဆိုတော့တော်တဲ့ထွက်ပြီးတော့ကြိုးစားအားထုတ်တာပရိသတ်ကြီး၃ရက်အားထုတ်လို့မက်ပေါက်ဖို့ဝင်နိဗ္ဗာန်မြင်လားစာဓာတ်ပြီးတော့ဆရာတော်ကြီးတော့သူတပည့်တွေ၃000ကျော်ကမထုတ်မက်ဖို့နိဗ္ဗာန်နေရကုန်ဒီတော့အဲ့လိုနဲ့ဆက်အားထုတ်ရင်အားထုတ်ရင်လည်းဆရာသိခါအကြမခံဘူးဆိုတော့အားထုတ်လိုက်တယ်နှစ်ပေါင်း၃၀ကြာတယ်ဘယ်လောက်ကြာ နှစ်ပေါင်း30ကြာတယ်တတင်းကျွတ်လာပြေနေရောက်တိုင်းရောက်တိုင်းတရားမရလို့မျက်ရည်တွေဖြိုင်ဖြိုင်ကြပြီးတော့ငိုပွဲဆင်ရတာလဲနှစ်ပေါင်း30ဝါကျွတ်လေတိုင်းမျက်ရည်ဝိုင်းလို့ဓမ္မဂရိကာတွေဟောနေကြတာလေအဲနှစ်ပေါင်း30မျက်ရည်ဖြိုင်ဖြိုင်ကြတရားမလားတရားမရလို့စိတ်ဓာတ်ကြဈဉ္ဉံဥကနတ်တယောက်ကနတ်တစ်ပါးကနေအရှင်ဘုရား မရှက်ဘူးလားအရှင်ဖျားတရားမရလို့ငူရတယ်ဆိုတော့အဲ့ဒီသတိပေးလိုက်တဲ့နတ်ရဲ့သတိပေးတဲ့ကျေးဇူးကိုကြည်သတိရပြီးတော့သတိတရားလက်ကင်ထားပြီးတော့ကြိုးစားအားထုတ်လိုက်တာအဲ့ဒီနှစ်30ပြည့်သတင်းကြိုလာပြည့်နေမှာပရိသတ်ရဟန္တာအစစ်ဖြစ်သွားတယ်ပရိသတ်ရတတိပေးတဲ့သူကျေးဇူးတင်ဖို့မကောင်းဘူးလားတော်ထဲမှာတရားအလုပ် အားထုတ်နေရညအချိန်မှတော့ကြားကလာပြီးတော့ဆွဲတယ်ကိုရောတပါးဆွဲတော့ကြားနောက်ပါသွားတာဗောတရွတ်ဆွဲတရွတ်တိုက်တရွတ်တိုက်ပါကိုရောဘေးကတန်ဃာတော်တွေရအားပေးရတယ်အရှင်ဘုရားကိုအားထုတ်နေကြတရားကိုပဲမလွတ်ပါစေနဲ့မလွတ်ပါစေနဲ့သတိတရားလက်ကမ်းထားတော်မူပါဘုရားနဲ့သတိပေးရင်သတိပေးရင်နဲ့ကြားကလည်းခြေတော့ကစစားတာကို ကြာပါစေကြာစားခံရင်နဲ့မပေါက်ဖို့ဝင်ယဟန္တာအရှင်ဖြစ်သွားတယ်ခိသာယီသတိပေးသူကျေးဇူးတင်ဖို့မကောင်းဘူးလားအဲဒါကြောင့်မို့ဘုန်းကြီးတို့ပရိသတ်ပေါင်းသူတော်ကောင်းတို့လည်းပဲကျေးဇူးအကြီးမားဆုံးအများပြားဆုံးအကြီးကျယ်ဆုံးဖြစ်တဲ့မြတ်စွာဘုရားကိုသူနောက်ဆုံးခရီးနိဗ္ဗာန်ကိုကြွားကာနိမအပမဒေနသံပါဒေထ အပမဒေနမမေ့မလျော့မပေါ့မဆာနေထိုင်ရာကြောင်းကောင်းသောတတိတရားဖြင့်သဗ္ဗကိစ္ဆာနီလောကီလောကုတ္တရာကောင်းကျိုးချမ်းသာဆံရကိစ္ဆမန္တမြာတို့ကိုသမ္ပါဒေထသီလသမာဓိပညာသိက္ခာသုံးပါးအကျင့်တရားဖြင့်ကုသိုလ်တိုးပွားအောင်ကြိုးစားနိုင်ကြကုန်ရသည်။ ဒီလိုဘုန်းကြီးခေါ်လို့တဲ့သုတ်တန်နဲ့နိဗ္ဗာန်ဆိုတာဒီတတိတရားပါပဲအပမာဒတရားပါပဲအပမာဒတရားလက်ကင်ထားတတိတရားလက်ကင်ထားတဲ့သူဟာနိဗ္ဗာန်နဲ့ကြာလေနီးလေနိဗ္ဗာန်နဲ့သေးဝသန္တိကေအေးအပမာဒတရားလက်ကင်မှာထားပဲနဲ့ဆန့်ကျင်ပဲပမာဒတရားနဲ့မေ့လျော့ပော့ဆနေကြမယ်ဆိုရင်ကြာလေသုတ်တန်နဲ့နီးလေ သုတ်တံပေါင်းများစွာသင်္ချိုင်းပေါင်းများစွာနေရခြင်းလဲထခြေရခြင်းလဲထတေရခြင်းလဲထတော့မယ်ဘဝတန်တရားဒုက္ခသစ္စာကြီးကိုကြောက်ရင်ပရိသတ်ရေ
ပမာဒမေယောယမာလအပမာဒမမေမယောယမာလအပမာဒတရားလက်ကင်ထားတတိတရားလက်ကင်ထားပြီးတော့ကြိုးစားပွားများအားထုတ်ရမယ်နော်ဆရောဘုရားကြီးကတော့ယုတ်ကလတ်တော်ကြီးကငိမ့်လို့အနုဋ္ဌာဏသေးရာမထတော့သောအချင်းနဲ့ဝေဇန္တာကြောင်းတိုက်များရဲ့ဥစည်းပရာဏမဟာနာကကျုပ်ဆရောဘုရားကြီးအပီးချင်းဆက်မသွားဘူးလားအဲ့ဒါကိုသေးတာကိုအသေးကြီးအနေနဲ့အပြက်ကြီးတဘဝတခါသေးရတာကိုအပြက်ကြီးအသေးကြီးပေါ့။အိုးစက္ကမလတ်အချိန်မလတ်ပြက်နေတဲ့ခန္ဓာငါးပါးယုံနာတရားတွေကြတော့အသေးလေးပေါ့။အဲ့ဒီအသေးလေးကိုစက္ကအချိန်မလတ်အချိန်မလတ်ပြက်နေတဲ့ဒီခန္ဓာငါးပါးယုတ်တံတရားကိုအချိန်မလတ် ever time ပေါ့။အချိန်တိုင်းအချိန်တိုင်းပရိသတ်ရေးကြီးပြီးတော့တတိနဲ့တတိနဲ့ကြီးရင်ပရိသတ်ရေးအတိဆိုတဲ့ပညာမရဘူးလား။ပညာဝိပဿနာပညာကနေမဲ့ပညာရောက်ရင်ဒါမဲ့ဖို့နိဗ္ဗာန်ရောက်တော့တာပဲမဟုတ်လားဒီတော့ဘုန်းကြီးတို့ပြိဿအပေါင်းသူတော်ကောင်းတို့တို့အိတ်ချင်းနှမျိုးမှာဥဋ္ဌာဏသေးရာဘုန်းကြီးတို့ပြိဿကြီးတို့တို့နေအိတ်ကြတယ်ညအိတ်ကြတယ်ဟုတ်ဘူးလားအဲ့ဒါကနိုးသောအိတ်ချင်းလေပြန်နိုးမှာမဟုတ်လားပြန်ထမှာပဲလေနိုးသောအိတ်ချင်းဥဋ္ဌာဏသေးရာဘယ်လိုပြောမလဲအဲဆရာဘုရားကြီးတို့လိုတဘဝတခန္ဓာယုတ်သိမ့်ချုပ်ငိမ့်ပြီဆိုတော့အနုဋ္ဌာဏသေးရာနောက်ထပ်ထမလာတော့သောမနိုးသောအိတ်ချင်းနဲ့ကျင်းဆက်ပြီးတော့အိတ်ပျော်သွားတာကြတော့အနုဋ္ဌာဏသေးရာမသေးရာပဲအဲအဲ့ဒီအနုဋ္ဌာဏသေးရာနဲ့ခွန်ကြီးတို့တွေလည်းပဲဒီနေ့မှမနိုးမထတော့သောအိတ်ချင်းနဲ့အိတ်ဆက်ပြီးတော့သိကြရမှာမဟုတ်လားဒီတော့မသေးခင်ကလေးမှာအိယာဝင်တိုင်းအိယာဝင်တိုင်းကြံတဲ့အချိန်ကတော့ပြောမနေနဲ့အိယာဝင်လေးတောင်တတိမလက်အောင်တတိမမေ့ရအောင်ကိုနှာသီးဝါကနှာခေါင်းဘဝကဝင်လိုက်ထွက်လိုက်လုံနေတဲ့24နာရီအချိန်ပြည့်မသေးမချင်းရှိနေတဲ့ဒီဝင်လေထွက်လေလေးရဲ့အတ္တတာပတ္တတာပေါ့ပါဠိလိုပြောရင်တနည်းပြောရင်အာနာပါနပေါ့နော်ဝင်လေဝင်တိုင်းထိထိတိုင်းသိဒါတည်းဒီဝင်လေးယုတ်ပရမတ်ဝါယောတက်ကလေးဟာဝင်သွားတယ်ဆိုရင်နာသီးဝါလေးထိဝင်တာမဟုတ်လားထွက်ပြန်တော့လည်းဒီနာသီးဝါလေးပဲထိပြီးထွက်တာမဟုတ်လားအဲ့တော့ဝင်လေးဝင်တိုင်းထိထိတိုင်းသိထွက်လေထွက်တိုင်းထိထိတိုင်းသိထိသိဖြစ်ပြဲယုတ်နာနှစ်ချက်ထိတာယုတ်တရားသိတာနန္တရားဟုတ်လားအဲ့ဒီယုတ်နာနှစ်ပါးကိုတတိပဌံ၄ပါးသတိပဋ္ဌာန်၄ပါးဆိုတာပရိသတ်ရေချုပ်ရင်ယုတ်တတိပဋ္ဌာန်နဲ့နံတတိပဋ္ဌာန်ယုတ်ကြိုက်ကြိုက်နံကြိုက်ကြိုက်အဲ့ဒီထိတိဖြစ်ပြက်လေးရှုရင်မှတ်ရင်နဲ့အိပ်ပျော်သွားရင် practice made perfect ဆိုတာကိုနိုးသောအိတ်ချင်းနဲ့ဥဋ္ဌာဏသေးရာအလစ်ကျင့်များလာပြီဆိုတော့အနုဋ္ဌာဏသေးရာမနိုးတော့သောအိတ်ချင်းနဲ့အိပ်ရတဲ့သေဃာနီးဘဝကြရင်ဒီဝင်လေထွက်လေလေးကမှတ်နေကြဖြစ်နေတော့ဝင်လေထွက်လေမှတ်တာကိုမြတ်စွာဘုရားကအာနာပါနအနေနဲ့ဘယ်နေရာဘလောက်ကြီးတကယ်မြူမုံဖုံနေတထောင်နောင်ထနေပါစေတဲ့မိုးကြီးရွာချလိုက်ရင်အဲ့ဒီမြူမုံဖုံနေရှိသေးလားဘုန်းကြီးတို့ပရိသတ်ကြီးတို့တွေလည်းဘလောက်ကြီးအကုသို့အမိုက်အညစ်အကျစ်အပြစ်ပေးတွေဘလောက်ရှိရှိအဲ့ဒီအာနာပါနမိုးကြီးနဲ့နေတိုင်းအချိန်တိုင်းအရိယာတိုင်းမမေ့မလျော့မပေါ့မဆနဲ့အဲ့ဒါယွာချလိုက်ခုနကအကုသို့အညစ်ကြီးအပြစ်ပေးစီပျောက်မသွားဘူးလားဒါကြောင့်မို့အိယာဝင်တိုင်းအိယာဝင်တိုင်းနေအိယာဝင်ဝင်ညအိယာဝင်ဝင်အချိန်မရွေးနာသီးဝလေးကိုကြံတဲ့အချိန်မှရောပေါ့အိယာဝင်ကိုလည်းတတိမလစ်ဖက်နဲ့မမေ့မလျော့မပေါ့မဆပဲနဲ့ဝင်လေကိုလည်းမှတ်ထွက်လေကိုလည်းမှတ်ဝင်လေနောက်မလိုက်နဲ့ထွက်လေနောက်မလိုက်နဲ့ဝင်လေရဲ့ထိရအရာကလေးထွက်လေရဲ့ထိရအရာကလေးတတိတဲ့ထိနေတဲ့ဝါယောယုတ်တ္တပရမတ်ကိုတတိတဲ့သိနေတဲ့မကသစ္စာဝိပဿနာသမ္မာဒိဋ္ဌိနဲ့ကိုစီကိုကကြည်တိုင်းသိနိုင်ကြမယ်ဆိုရင်မေ့တဲ့သူလားမမေ့တဲ့သူလားမေ့ရင်သုတ်တံမမေ့ရင်နိဗ္ဗာန်မမေ့ကြရန်မေ့ရင်သုတ်တံ
မမေ့ရင်နိဗ္ဗာန်မမေ့ကြရင်အပမရိနသာရဝတ္တရားကြည်ညိုတရားလူလတ်တရားချစ်ခင်သူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့ဒုံမေတရားကြည်ညိုတရားလူလတ်တရားချစ်ခင်သူတော်စင်သင်ပရိသတ်ပေါင်းတို့သည်အပမရိနကုသိုလ်တရားလက်ကင်ထားလို့အကုသိုလ်ရှောင်ရှားကုသိုလ်ဆောင်ထားလို့မမေ့မလျော့မပေါ့မဆာနေတန်ရကြောင်ကောင်းသောတတိတရားဖြင့်တပ္ပကိစ္စနီလောကီလောကုတ္တရာကောင်းကျိုးချမ်းသာဆံရကိစ္စမိမိတို့၏တာဝန်ဝတ္တရားမှန်သမျှတို့ကိုတမ္ပါဒေထသီလသမာဓိပညာသိက္ခာသုံးပါးအကျင့်တရားဖြင့်ကိုယ်စီကိုယ်ငါကုသိုလ်တိုးပွားအောင်ကြိုးစားနိုင်ကြပါစေကုန်သတည်းမေတ္တာပွားရအောင်တယောက်တယောက်ကောက်ကောက်ချစ်ချစ်ညစ်ပတ်လဲစေပရိယေလှုပ်ခြင်းကင်းကြပါစေရှင်းကြပါစေလင်းကြပါစေသနိသွဲသွဲဘဲဘဲကိစ္စဘဲသူကမှတွေ့ရပုဂ္ဂိုလ်ဘဲသူကိုမှကြိုကြိုတင်းတင်းအထင်မသေးအပွေအပင်အသွင်အသွေးရွေးနိုင်ကြပါစေမွေးနိုင်ကြပါစေပေးနိုင်ကြပါစေအေးနိုင်ကြပါစေမကြေနိုင်သေးအတေးအညို့ရံသွေးထို၍သိုးကွက်ကိုရှာနှုတ်လျားတယံကိုမူချမ်းနှင့်မချမ်းသာမှုချင်းချင်းပြုလျက်ပြည့်စုရှုပ်ချသမုတ်ကြဒုက္ခပေးခြင်းကင်းကြပါစေရှင်းကြပါစေလင်းကြပါစေသဗ္ဗေပိကျွေးမဲ့အုတ်သုံးအလုံးစုံသုံးပုံရမတ္တဝါထိုတို့ပုဂ္ဂိုလ်ပေါင်းတို့သည်လည်းပဲသဗ္ဗေပိတရားကြည်ညိုတရားလိုလားတရားချစ်ခင်စိတ်ကောင်းဝင်ကြကုန်သောသူတော်စင်ပြိတ္တပေါင်းတို့သည်လည်းပဲမေတ္တာဆန္ဒဝါတိတမေတ္တာပြန်ပြုယနံထုဟုစန္ဒကူမွေပေတုံမလဧမွေထုံအကုန်သည်ဖြစ်၍တိတလဘေကင်းယံကွယ်အန္တရေဝေမန်ဆွေပြည်လျက်အေးလှတုံအေးများကြကုန်သည်ဟွန်တုသူလဲဝန္တာငါလဲရှင်ပြုံးနှလုံးဟရယတခေလာကဖြစ်ကြပါစေကုန်သတည်ဘုရားဝတ္ထုစုစုကိုစက္ကလူတန်းဝတ်ပြုပါရန်ယိုတီစွာချောက်ထားပါသည်ရှင်သူမြတ်ဘုရားဖျားဘုံမျိုးတော်ခင်ဆွေမှုမိသားစုမှာဓမ္မဘုရားသိန်း30ကျပ်လူတိုင်းရန်အစီအစဉ်ဖြစ်ပါသည်ရှင်သူမြတ်ဘုရားဘုရားတဲ့ဥမာဘုရားတကြောင်ကဲအလုံးလိုက်စုပေးကြပါဘုရားဟောဖို့ဘုရားဟောတရားတော်အားနိဗ္ဗာန်ရည်ရောနိဗ္ဗာန်ရည်ရောဥဇောကြပါဤဆင်းရဲမျိုးစုံကုန်ရာနိဗ္ဗာန်လင်းမြန်စွာရရပါလို့ဤရှင်ဘုရားသာဓုသာ
ြည့်တာရှိတာရှိတာရှိတာအဲ့ဒါဘာလေးကဖြစ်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 မန္တလေးမြို့ဒေါ်ရင်ရှုမိသားစုမှာသင်္ကန်းချင်းလူတိုင်းရန်အစီအစဉ်ဖြစ်ပါသည်ရှင်သူမြတ်ဖေဟာဆက်လက်၍အများကမှဓမ္မပူဇာအားဝေဒနာအကြောင်းဒါယကရကမာများမှာလူတိုင်းရန်အစီအစဉ်ဖြစ်ပါသည်ရှင်သူမြတ်ဖေဟာဖေဟာဟောဖို့တရားတော်အားနိဗ္ဗာန်ရည်မှန်းလူတိုင်းကြပါ၏ရှင်ရဲ့ပေါင်းစုံကုန်ရာနိဗ္ဗာန်လင်းမြန်စွာရရပါလို့ဤရှင်ဖေယာသာတုသာတုသာတုဆလာယီတင်ငန်းချင်းလူတိုင်းရန်အစီအစဉ်ဖြစ်ပါသည်ရှင်သူမြတ်ဖေယာဖျားဟောဖို့တရားတော်အားနိဗ္ဗာန်ရည်ရောပူဇော်ကြပါ၏ဆင်းရဲမျိုးစုံကုန်ရာနိဗ္ဗာန်လင်းမြန်စွာရရပါလို့ဤရှင်ဖျားသာတုသာတုသာလူတိုင်းဘုအစီအစဉ်ပြီးဆုံးပါပြီရှင်သူမြတ်ဖေဟာ။ကံပရိသာဆရာတော်ဖေဟာများဆရာသခင်ကျေးဇူးရှင်တို့ရဲ့အာစရိယကုဏ္ဏအနန္တောအာစရိယပူဇာကုဏ္ဏဝန္ဒနာအဖြစ်နဲ့ဒီကနေ့ညရတဲ့နဝကမ္မဓမ္မပူဇာအလုံးကိုဟောဒီသာပနာဆရာတော်ဖေဟာကြီးရဲ့သာပနာအခန္ဓာအလုံးဝိဇန္တာကြောင့်တိုက်များရဲ့ဘာသာသာသနာအတွက်ဆောင်ရွက်ဖို့ရာဘုန်းကြီးတို့ကအကုန်လုံးပြန်လည်ပြီးတော့လှူဒန်းခဲ့ပါတယ်ပြန်လည်၍အကုန်လှူဒန်းတာကိုခြေနှက်ကြည်ဖြူသဘောတူပါရင်သာဓု၃ညခေါ်ပေးကြပါသုတောင်းမြာဝေရေစဲချရအောင်အရှင်ဘုရားတပည့်တော်များသည်ယရဏ၃ပါးကံတရားကိုယုံကြည်သောသတ္တတရားတရဏဂုံ၃ပါးရှစ်ပါးသီလသောတိယသောသီလတရားစွန့်ကြပေးကံလူရန်ញင်ဟူသောသာကတရားအတိအလိမာဉာဏ်ပညာတရားကိုစီကိုငါသူညီစွာထားရှိကြ၍လွန်ခဲ့သောငါးရက်ခန်းကဘဝနှစ်ကြောင်းတတော80ခွန်တတော80ခွန်သိခာဝါရော69ဝါအရာပြောင်းကြွားတော်မူသောကျေးဇူးတော်ရှင်ဝေဇယန္တကျောင်းတိုက်များဤဥစီပရဏမဟာနိုင်ကကျုပ်ဆရာတော်ဖျားကြီးဤအန္တိမအဂိသဗနာအကျူကာလဓမ္မဒါနဓမ္မသဝနဓမ္မဒေသနာဓမ္မပူဇာဖျားဖျားပေါင်းစုမြတ်ကောင်းမှုသည်ဆရာတော်ဘုရားကြီးနဲ့တကဝဘဝတပါရောက်သွားကြတော့ဖခင်ကြီးဥတ္တေမိခင်ကြီးဒေါတင်အေးတို့အတွက်
မဖို့နိဗ္ဗာန်ရရန်အကြောင်းအာကောင်းသောထောက်ပံ့များဖြစ်ပါစေသာအရှင်ဖရာတပည့်တော်များအားလုံးလည်းပဲဥဝေဇိုကြီးနာဝေဇိုကြီးသေဝေဇိုကြီးကွဲဝေဇိုကြီးမွဲဝေဇိုကြီးဘေဇိုမျိုးမျိုးဂုံရအမှန်ညာနိဗ္ဗာန်ကိုဧကံလျောက်မျက်မှောက်ထင်ထင်သိမြင်နိုင်ကြောင်းအားကောင်းသောထောက်ပံ့များဖြစ်ပါစေသာရှင်ဘုရားဤကောင်းမှုဤကုသိုလ်တို့ဤဘုဘာကကိုမိဘဘိုးဘွားဆရာသမားကျေးဇူးရှင်များကြွရောက်လာသောတရားနာပရိသတ်အပေါင်းသူတော်ကောင်းတို့အားအစထား၍ဘဝနှစ်ကြောင်းပြောင်းတော်မူသောကျေးဇူးတော်ရှင်ဝေဇယန္တာကျောင်းတိုက်များဤကုစီပရာဏမဟာနာယကကျုပ်ဆရာတော်ဘုရားကြီးနှင့်တကဝဖခင်ကြီးဘုတင်အေးမိခင်ကြီးဒေါ်တင်အေးပါဆက်ထား၍ကြားကြားသမျှလူနတ်မြမသတ္တဝါအနန္တကျေးဇူးရှင်မမမြမကြံရအောင်အမြအမြဒီဝေငှပါ၏ဒီဝေကြပါ၏မြရ၍ချမ်းသာကြသည်ဖြစ်ကြပါစေသောအာလုံးကြံကြသမျှအမြအမြအမြယူတော်မူကြပါကုန်လောတာအလုံးကြကြသည်အမြအမြအမြယူတော်မူကြပါကုန်လောသာဓုသာဓုသာအလုံးကြကြသည်အမြအမြယူတော်မူကြပါကုန်လောသာဓုသာအလုံးချမ်းမှချမ်းသာလူရဆန္ဒပြေဝအောင်မြင်အစဉ်ပြေစွာနိဗ္ဗာန်ချမ်းသာရနိုင်ကြပါစေ။